မင်္ဂလာပါရှင်တစ်တုံညာနှစ်ခုဆစ်စေးရေးရပ်ပေါင်း40ကျော်လာတဲ့အချိန်မှာမြို့ကိုမြို့နဲ့ရာနဲ့ချီတဲ့စခန်းတွေကိုတော်လည်းရဲ့တပ်ဖွဲ့တွေကတိမ့်ပိုက်ထားနိုင်လိုက်ပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ကီယင်နီပီလွယ်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ကက်တရစ်ခရိယန်ဘုရားကျောင်းဝင်ထဲကိုစစ်ကောင်စီတပ်သားတွေကဝင်ရောက်တပ်ဆွဲထားလိုက်ပါတယ်အင်းနီချင်းနိုင်ငံတွေရဲ့တဘောထားတွေဟာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့ပြည်တွင်းအခြေအနေပေါ်အများကြီးသက်ရောက်မှုရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံးဖွဲ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးရပ်ပေါင်း40ကျော်လာတဲ့အချိန်မှာမြို့ကိုမြို့နဲ့ရာနဲ့ချီတဲ့စခန်းတွေကိုတော်လည်းတပ်ဖွဲ့တွေကတိမ့်ပိုက်ထားနိုင်လိုက်ပါတယ်။ပြီးခဲ့တဲ့တပတ်အတွင်းမှာတော့ကိုကန်ဒေတာလောက်ကိုင်းမှာအရေးပါတဲ့လေးမျက်နှာစီဒီစခန်းကုန်းကိုကိုကန်တပ်မတော် MNDA ကတိမ့်ပိုက်နိုင်လိုက်ပြီးရခိုင်စစ်မျက်နှာမှာတော့ရခိုင်တပ်တော် AA ကကလဒန်မြက်အနီးမှာရှိတဲ့ Drone Eye View ဟာကုန်းကိုတိမ့်ပိုက်လိုက်နိုင်တယ်လို့ကြေညာပါတယ်။ကိုကန်တက်မတော် MNDA ကတော့လောက်ကိုက်ကိုစုံမို့ထားတဲ့ဗျူဟာကုန်းကိုတိမ့်ပိုက်လိုက်နိုင်တာကြောင့်လောက်ကိုက်ကိုဝင်မဲဆိုဝင်လို့ရပြီလို့လည်းကြေညာချက်မှာဖော်ပြထားပါတယ်။ရှမ်းပြည်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံးဖွဲ့ကစတင်လိုက်တဲ့စစ်စင်ရေးဟာနိုင်ငံအနှံ့ပြန့်နှံ့သွားပြီးကီနီတော်လန်ရေးတပ်ဖွဲ့တွေက7-7စစ်စင်ရေးဆိုပြီးကီနီဒေသမှာထိုးစစ်ကြီးလုပ်ခဲ့ပါတယ်။လွယ်ကော်မြို့ရဲ့80ရာခိုင်နှုန်းကိုစုံမို့ထားနိုင်ပြီလို့ကီနီအမျိုးသားများကကွယ်ရေးတပ် KNDF ကထုတ်ပြန်ထားပါတယ်။ကီနီနဲ့ရှမ်းပြည်နယ်နယ်ဆက်မူပြဲမြို့ကိုလည်းထိန်းချုပ်ထားနိုင်ပြီလို့ပြောပါတယ်။ကရင်ဒေသမှာတော့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNU နဲ့ဘူပေါင်းတပ်ဖွဲ့တွေကဘကိုးတိုင်းအတွင်းမှာရှိတဲ့မုံမျိုးကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းချင်းပြည်နယ်ကီနီပြည်နယ်တနင်္သာရီတိုင်းကချင်ပြည်နယ်နဲ့ဘကိုးတိုင်းတွေအတွင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ KNP လွယ်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ကက်တရစ်ခရိယန်ဘုရားကျောင်းဝင်းထဲကိုစစ်ကောင်စီတပ်သားတွေကဝင်ရောက်တပ်ဆွဲထားတယ်လို့လွယ်ကော်ကက်တရစ်သာသနာပိုင်ဆရာတော်ဆဲဆိုဘရှူကပြောပါတယ်။အဲ့ဒီဘုရားကျောင်းဝင်းထဲကိုစစ်ကောင်စီတပ်သားတွေကနိုဝင်ဘာလ28ရက်နေ့မှာအင်အား90လောက်နဲ့အတင်းအဓမ္မဝင်ရောက်တပ်ဆွဲခဲ့တယ်လို့ဆရာတော်ဆဲဆိုဘရှူကထုတ်ပြန်ပြောဆိုထားပါတယ်။စကောက်စီတက်ကလွယ်ကော်မျိုးရှိခရစ်တုဘုရင်ဘုရားကျောင်းဝင်းထဲမှာတက်ဆွဲဖို့အတွက်၃ချိန်တန်တိုင်းဝင်ရောက်လာပြီးနောက်ဆုံးအချိန်မှာတော့လုံးဝပြန်မထွက်တော့ပဲတက်ဆွဲနေလိုက်တယ်လို့ဆိုပါတယ်။အခုလိုမျိုးဘုရားကျောင်းဝင်းထဲမှာစစ်သားတွေကတက်ဆွဲထားတာနဲ့ပတ်သက်ပြီးဆရာတော်နဲ့ဘုန်းတော်ကြီးတွေကတာတနာဝင်းဖြစ်တဲ့အတွက်တက်ဆွဲနေတိုင်းတာမျိုးမလုပ်ကြဖို့ဘုရားကျောင်းဝင်းထဲကထွက်သွားပေးဖို့တောင်းပန်ဖြောင်းဖြားခဲ့ပေမဲ့လည်းအတင်းအဓမ္မဝင်ရောက်တက်ဆွဲလိုက်ကြတာဖြစ်တယ်လို့ပြောပါတယ်။ဒီလိုဝင်ပြီးတတ်မဆွဲခင်ရှေ့ရက်ဖြစ်တဲ့နိုဝင်ဘာလ26ရက်နေ့တုန်းကလည်းဖျားကျောင်းဘက်ကလက်နက်ကြီးတွေနဲ့အစမပြတ်ပစ်ခတ်တာကြောင့်ဖျားကျောင်းဆောင်ငယ်တစ်ဆောင်ထိမှန်ပျက်စီးခဲ့ရတယ်လို့သိရပါတယ်။ဒါအပြင်ဆရာတော်နဲ့ဘုန်းတော်ကြီးတွေစစ်စတာတွေအပြင်ဈေးကူတောက်မှုခံယူနေကြတဲ့ပြည်သူတွေစုစုပေါင်း82ယောက်ကလည်းအဲ့ဒီဖျားကျောင်းထဲဆက်နေဖို့လုံခြုံမှုမရှိတော့တာကြောင့်ဘေးလွတ်နိုင်မဲ့တခြားနေရာတွေကိုသိမ်းရှောင်နေကြရပါတယ်။7-7စစ်စင်ရေးစတင်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကစပြီးမြို့နေပြည်သူတွေစုစုပေါင်း1300လောက်အဲ့ဒီဖျားကျောင်းဝင်းထဲလာရောက်ခိုးလုံခဲ့ကြပေမဲ့တိုက်ပွဲတွေပြင်းထန်လာတဲ့နောက်ပိုင်းမှာတော့အာလုံးဘေးလူရာကိုအတီးတီးပြောင်းရွှေ့သွားကြတာဖြစ်ပါတယ်။တစ်တုံညာနှစ်ခုစစ်စင်ရေးကနေစတင်လိုက်တဲ့စစ်စင်ရေးတွေကြောင့်အဖက်ဖက်မှာရှုံးနိမ့်လာနေတဲ့စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတရုတ်မြန်မာအမုန်းမီးပွားအောင်မိုင်းတိုက်လှုပ်ဆောင်လာနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလာကပြောလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့39မြင်းဆောင်2023အစိုးရအဖွဲ့အစည်းအဝေးမှာယာယီတမရဒူဝါလက်ရှိလာကထည့်တွင်ပြောကြားခဲ့တာဖြစ်ပါတယ်။စစ်ကောင်စီဟာလူမျိုးရေးကိုအခြေခံပြီးတစ်ဖက်နဲ့တစ်ဖက်မုန်တီးမှုတွေပြိပခါတွေဖြစ်အောင်တွေးထုံလှုပ်ဆောင်နေတယ်လို့ဘာသာရေးကိုအခြေခံပြီးတွေးထုံလှုပ်ဆောင်မှုတွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောပါတယ်။
ဒါအပြင်တရုတ်နဲ့မြန်မာလူမျိုးကိုအခြေခံပြီးမိုင်းတိုက်လှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုတော်လှန်ရေးအင်အားစုတွေနဲ့ဗီဒီယိုတွေတတိရှိချဖို့ကိုလည်း NUG ယာယီသမ္မတကသူ့ရဲ့မိန့်ခွန်းထဲမှာတတိပေးထားပါတယ်။ညီတော်မဟာမိတ်တုံးဖွဲ့ဖြစ်တဲ့ကိုကန့်တက်မတော် MNDA ရခိုင်တက်တော် AA တအောင်တက် TNL တို့ကအော်တိုဘားလကုန်ပိုင်းမှာစတင်လိုက်တဲ့တတညာနှစ်ခုစစ်စင်ရေးမှာစစ်ကောင်စီဟာသူတို့ရဲ့တပ်စခန်းတွေနဲ့သူတို့ထိန်းချုပ်ထားတဲ့မြို့တွေကိုလက်လွတ်ဆုံးရှုံးခဲ့ရပါတယ်။စစ်စခန်းတွေနဲ့မြို့တွေကိုဆုံးရှုံးလိုက်ရတဲ့နောက်မှာတော့စစ်ကောင်စီဟာတရုတ်မြန်မာနယ်စပ်ကတော်လရင်အင်အားစုတွေပေါ်ဆောင်နေတဲ့တိုက်ပွဲတွေရဲ့နောက်ွယ်မှာတရုတ်အစိုးရပါဝင်ပတ်သက်မှုတွေရှိတယ်ဆိုပြီးစစ်ကောင်စီဝါဒဖြန့်လော်ဘီတွေကတရုတ်နဲ့မြန်မာတွေအကြားမုန်းတီးမှုတွေပရိပခတွေဖြစ်အောင်ကြေကြေပြန့်ပြန့်ပြောဆိုလှုံ့ဆော်လာခဲ့ကြပါတယ်။ထိုင်းကရင်နီနယ်စပ်မှာရှိနေကြတဲ့ဒေါ်နူကူစစ်ဘေးရှောင်တွေအတွက်နေရာအတိတကျမရရှိသေးတာကြောင့်အခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်နေရတယ်လို့ပြောပါတယ်။လက်ရှိသူတို့တွေရဲ့အခြေအနေကဘယ်လိုရှိနေသလဲ။ဘာတွေခက်ခဲနေကြတာလဲ။ဒေါ်နိုကူစစ်ပေးရှောင်တွေကိုကူညီပေးနေသူတွေကဘာတွေပြောဆိုထားသလဲဆိုတာကိုပီတာကတင်ဆက်ပေးထားပါဗျာ။ထိုင်းကရီနီနဲ့ဆက်ကရီနီဘက်ချန်ဒေါ်နိုကူစစ်ရှောင်စခန်းကနေထိုင်းဘက်ချန်ကိုထွက်ပြေးလာကြတဲ့ကရီနီစစ်ရှောင်တွေဟာနေစရာနေရာအတိတကျမရှိသေးလို့နေရာအခက်အခဲဖြစ်နေကြပါဗျာ။ထိုင်းဘက်ကန်ကိုရောက်နေကြတဲ့စစ်ပေးရှောင်တွေကြုံတွေ့နေရတဲ့နေရာထိုင်ခင်းအခက်အခဲနဲ့ပတ်သက်ပြီးစစ်ပေးရှောင်တွေကိုကူညီပေးသူတယောက်ကခုလိုပြောပါတယ်ဒေါ်နကူယွာပြည်နားမှာဟောထိုင်းနယ်တဲ့ဖြစ်မှာသူတို့ဟိုဟာသောက်ရရှိတယ်ဘောနော်အေခဏသောက်ထားရှိတယ်ဒါမဲ့တခါတွေကတွေ့တော့တခါတွေခုပြဖြုတ်ခိုက်ထားတယ်လောကခွင့်ပြုဘောနော်နေမဆိုရင်ညောက်ပြအောင်မနေလို့ရတယ်မဟုတ်ဒေါ်နကူမှနေအဲ့လိုမျိုးတော့ရှိတယ်ချင်းနေထိုင်းနိုင်ငံဘက်ချန်ကိုထပ်ပြေးခိုလုံနေကြရတဲ့ဒေါ်နကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့နေရာကလွဲပြီးတခြားနေရာတွေမှာနေထိုင်ခွင့်မပြုဘူးလို့အဲ့ဒီစစ်ရှောင်တွေကိုကူညီပေးနေသူကပြောပါတယ်။ဒီရဲ့ policy ရတော့အများဆုံးနလနေခွင့်ရှိတယ်ဒါပေမဲ့ညေပြတဲ့အဲ့လိုပဲအဲကိုဒေါ်နကူယွာမှာချင်းနေပြည်ပြီဆိုလို့ရှိရင်ပြန်အောင်တော့ဒါပေမဲ့ချင်းနေဆိုတဲ့ဆိတ်ဆိုလို့ရှိရင်လက်ခံထားပေးတယ်ညော့ပြီးအောက်ပဲပေါ့နော်ညော့ပြီးအောက်ကနေတခြားနေရာတော်လို့များထိုင်းအနာပိုင်ရီယာယီစီစဉ်ပေးထားတဲ့နေရာမှာ3လလောက်နေထိုင်ခဲ့ပြီးခုလက်ရှိကျမ်းမာရေးထောက်ခံစာနဲ့မတ်တစ်ဂရီနီဒုက္ခတဲ့စခန်းမှာခေတ္တသွားရောက်နေထိုင်တဲ့ဒေါ်နိုကူစစ်ရှောင်စခန်းကစစ်ဘေးရှောင်အမျိုးသမီးတယောက်နဲ့စစ်ဘေးရှောင်ရဲ့လက်ရှိကြုံနေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ကျေးဇူးပါတယ်။အဲ့ဒီပြောတော့ဘာမှမကူမနေဘူးလေ။လာတဟာရတင်လာပြေတော့ညိုဒီမမနေနဲ့နေလို့ဒီမှာဆက်ဝေးမနေချေလက်ဒီမှာပြရှင်းလာနေတယ်ဒီပြန်ဘလလို့ဆက်ဒီမှာခဏလေးပြန်လာနေခိုင်းတယ်လေဟိုညပြအောင်မှာဝဒေါ်နိုကူစစ်ရှောက်ပြည်သူတွေကသူတို့ရဲ့စခန်းနေရာနဲ့ဤတဲ့နေရာမှာနေချင်းကြပြီမဲ့လက်ရှိထိုင်းအာနာပိုင်ရီနေထိုင်ခွင့်ပေးထားတဲ့ညောင်ပင်အောက်ဆိုတဲ့နေရာကဝေးလွန်းတာကြောင့်အဆင်မပြေဘူးလို့ဆိုကြပါတယ်။အဲ့လိုဝေးတဲ့နေရာမှာတွားနေရင်စခန်းထဲကပစ္စည်းတွေအခိုးအခံရပြီးကြောက်ဆုံးကုန်မှာကိုယ်လည်းစိုးရိမ်တယ်လို့ဆိုကြပါတယ်။စစ်ဆောင်တွေကလက်ရှိမှာတော့ဒေါ်နိုကူစစ်ဆောင်စခန်းနဲ့နေတဲ့ထိုင်းဖက်ချန်ကနေရာတစ်ခုမှာတဲထိုးပြီးနေကြတာဖြစ်ပါတယ်။ဒေါ်နိုကူစစ်ဆောင်တွေဟာလက်ရှိမှာနေရာထိုင်ခင်းအခက်အခဲအပြင်စာနာရိတ်ခါထောက်ပံ့မှုတွေနည်းလာလို့ရိတ်ခါပြက်လက်လာတဲ့အခက်အခဲလည်းရှိနေပါတယ်။2020ခုနှစ်စစ်အာဏာသိမ်းပြီးနောက်ကရီနီပြည်အတွင်းကတိုက်ပွဲတွေကြောင့်တပီးနယ်လုံကပြည်သူတွေဘေးလွတ်နိုင်မဲ့နေရာတွေကိုထွက်ပြေးကြရချိန်ထိုင်းကရီနီနယ်စပ်ကိုတော့လူဦးရေအယောက်9000လောက်ရောက်ရှိလာပါတယ်။သူတို့တွေဟာထိုင်းနယ်စပ်ကရီနီဘက်ချန်ဒေါ်နိုကူမှာတဲတွေထိုးပြီးနေထိုင်ခဲ့ကြတာပါ။အဲ့လိုနေကြတဲ့ပြည်သူတွေကိုစစ်ကောက်စီတပ်ကလေကြောင်းပြင်လက်နက်ကြီးတွေနဲ့အချင်းချင်းပစ်ခတ်ခဲ့ရနောက်ဆုံးမှာတော့နယ်စပ်ကရီနီဘက်ချန်ကနေထိုင်းဘက်ချန်ထဲထပ်မံထွက်ပြေးလာကြရတာပါ။လောလောဆယ်လူဦးရေ800လောက်ကထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့ထိုင်းဘက်ချမ်းရှိအမတ်တက်ကရီနီဒုက္ခတဲ့စခန်းနာကညောင်ပေအောက်ဆိုတဲ့နေရာမှာနေနေကြရပါတယ်။အင်းနီချင်းနိုင်ငံတွေရဲ့တဘောထားတွေဟာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရဲ့ပြည်တွင်းအခြေအနေပေါ်အများကြီးတယောက်မှုရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမရဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။တတင်းအပြည့်စုံကိုတော့နူးနူးကတင်ဆက်ပေးထားပါတယ်။မြူတန်နီယူရဲ့အဆိုရ NUG ရဲ့ဒီဇင်ဘာလ9ရက်နေ့ကပြုလုပ်တဲ့38မြင်းဆောင်2023အဆိုရအဖွဲ့အစည်းအဝေးမင်းခွန်မှာ NUG ရဲ့တမတဒူဝါလီရှိလာကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံဟာတရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတို့ရဲ့ပထဝီဆုံချက်နေရာမှာရှိပါတယ်။ပြည်တွင်းကစစ်ရဲတဲ့နိုင်ငံကြီးဖြစ်ပေါ်တူတက်မှုတွေဟာနေမြေချင်းထိစပ်နေတဲ့အိန္ဒိယချင်းနိုင်ငံတို့နဲ့
แต่ยังปัจจัยในใจอยากจะพิจารณาเลยที่รู้ปัจจัยที่สันนิษฐานในเบื้องต้นอันนี้มีสิ่งในเรื่องราวเลยจะรู้ส่วนไปวันเดียวอารมณ์ที่สิ่งนั้นมีพิจารณาแต่จังที่เราดูในการดูพิจารณาที่อยู่อินเดียไทยในการเนี่ยบังกลาเทศในการดูอาจารย์ตั้งแต่มันเสด็จมุ่งดูโลกเล่นในท่าจับบุรุษเดือดรู้พิจารณาเลย เอเดลูเตียมูริชเนเรจวบทุเรียนเนทายะเนนมิชินทิสันเนเรเอนิชินในงานดูยาตบอชาเนพิโมซังยาเชจูซันซิลลาบีนิวตอลันเยจวอัตอบังกังพิอังจูซาลูซังในโพลอัตเดลูมิวตันยูเยสุยาเอนยูจียาจัมตากาสุบาเรคุลูพิโอสุมูฮาเตยงเนสัมมาเชไซเดมิอบายนีนามาฮามิโตเพย์เยเตตงยันนิคุนซิสินเยจีซาตินบีเรนาวแต่ยินดาลันเนกันตัพเพลูฮาสกังซีเยตัสคันดูยเนมิวริเตยูมูริลูบีเรนาวมาเชปอลาราบา จะเป็นเรื่องนู้ตัวหลังยี่กาละจวนในงานยี่สี่ตามก็จะใช้การรวมมาปาวันปัตตานีในงานจีดุยเชนีรุโกนาลีตบัวปาวมาดาที่เอาสารลูกสาวนำมาพิจิโลเอ็นยูจียาจะมาจับจุวาลิศิลากับคุลุสับโยบาร์เรอะคุสุยินจันนารุในงานบุสิเยียะในงานเยียะสิบวายเยียะปาวันปัตตานีในงานจีดุยเยอันนี้ทากุเลเนเชมบียัน ที่ชาวกิวไซที่ชูเลลาบูรู้อะไรบ้างเหรอปีดูยังไงเนี่ยแต่ยังปัตตาเสสันนี่เนี่ยในงานเยสสันมุตุยเปลี่ยนสิเยสสันมุกอดีกาลุกสองนี่เนี่ยในงานดูดูเลยชินีมาเนี่ยที่ลูซิเยในงานเยสสันมุอเลี่ยบยองดูกูนาลีรบบอบบีนุยอุตอลันเยเยคุกันตอลันเยสันเนี่ยประชากรตุนเดินไหนมา สวยดีไหนมาที่เอาเด็กชิลันตัวเนี่ยองค์ประกอบอันยันยาชิเมลูเปลี่ยนมาเลยเลชิบิตัวมาพิบอนเนี่ยเป็นดีเบคารีเจ้าในสัตว์เดียร์ไอเรียรีอพอยาวลาเรเอเยียกิซารีโกกุนีเป็นเนี่ยเองนี่เช่นงานดูเลยเจสุตินเดลตัวลิชิลากะตัวเอ็มคุนเทมาเทจุนเปียจักเคบารี แต่เป็นเสียงอันตรายมากในพิบอลาร์เป็นดีเบคารีฮะเองนี่เช่นงานดูจะวันทุ่งวัวพิเศษจะเสียงนั้นเช่นสุนีอันมีเปียชงยินเย่เนี่ยเสียงสูงอันมีเปียเชมงในเย่ก็ลูกสาวในพวกเยจีเรลูเอ็นยูจียาจัมตากับสุบารีอาศัยเสียงโอ้จิชูอาเป็นเนี่ยมีบาปดูบ้างส่วนหลังชั้นยิ่งจะพาเสียงนอกจากดีโลเชม่าสามีจิชูจะพูดได้ด้วยเนี่ยที่อาเป็นเสียงโอ้ยันน่าคุ้นพิบัติเช่น